ကောင်းပြုကြမယ်ဗျဒီနေ့သာသနာတော်နှစ်2543ခုကောဇာတက္ကရ1361ခုနတ်တော်လက်ပြည်ကျော်5ရက်1999ခုနှစ်ဒီဇင်ဘာလ28ရက်တနေ့လည်းရအချိန်ရန်ကုန်တိုင်းတိုက်ကြီးမြို့ရန်ကုန်တိုင်းတိုက်ကြီးမြို့သတ္တမဇောတိကာယုံစာသင်တဲ့တော်၌ရှင်ဘုံဘွဲ့တတော်နေရမြတ်စွာဘုရား၏ခွန်ကြီးစွာအနန္တဝအာယုံပြု၍အာမိတ္တဓမ္မနတ္ထာနာတို့ဖြင့်ပူဇော်ကြသည့်ဗုဒ္ဓပူဇနီးယဗုဒ္ဓပူဇာမင်္ဂလာကောင်းမှုကြီးသရရှင်သရမဇောတိကောင်းကြီးသရရှင်သရမဇောတိကောင်းသာသနာကြီးဦးစီပရဏာနာယကဧဝမဟာပဏိတဆရာဘုရားကြီးအားဆရာဘုရားကြီးဤဝိဇာတမင်္ဂလာအကြောင်းပြု၍ကောင်းမှုတရားကျူးစာပြုလို့အတော်ပြီးတော့နေကြတဲ့အခါမှာဗုဒ္ဓပူဇာဓမ္မပူဇာထေရပူဇာယရဏတရားပူဇာမင်္ဂလာအဖြစ်ဖြင့်အမတ်ရပွဲအဖြစ်ဖြင့်ဓမ္မဒါနဓမ္မလက်ဆောင်အဖြစ်ဖြင့်ဟောကြားအပ်သောအတိတရားအညာတခုတရားတရားနာမည်ကလည်းပဲနာယံနေပိတာနှုတ်ကြိုးနေပိတာဖြစ်လို့မှတ်လို့လွယ်တယ်တရားကလည်းမြတ်စွာဘုရားနောက်ဆုံးဟောတဲ့အပ္ပမရိဏတံပါတိတဆိုတော့နာယံနေပိတာနှုတ်ကြိုးနေပိတာဒါရောက်တရားကမှတ်လို့လွယ်လွယ်လေးပါပဲမှတ်လို့လွယ်သလောက်သာသနာမှာနံပါတ်1အရေးအကြီးဆုံးသောတရားလည်းဖြစ်တယ်ပိရိယသုံးပုံနိဂံ5ရဲ့ကျင့်စဉ်အကုန်လုံးကိုထုံငုံပြီးတော့မှထည့်ထားတဲ့သာအအပြည့်ဝဆုံးသောတရားလည်းဖြစ်တယ်ဒီတရားဝင်လိုက်တာနဲ့ဘုရားဘုရားဟောတဲ့ကျင့်စဉ်တရားအကုန်လုံးကိုနာယုမတာနာချပြရလဲရောက်သွားတယ်ဘဝအသုံးချပညာချက်ချင်းလည်းအသုံးချရမယ်သာအမျိုးလည်းဖြစ်တယ်တရားအတိတရားအညာတခုတဲ့အပမတိနသံပါတိထဘေခဝေပရိဒါလေးပါချစ်တချစ်သမီးတို့ဒုံမေတရားချစ်ခင်စေကောင်းဝင်သည့်တင်ချစ်တတင်ချစ်သမီးတို့သည်အပမရိနမမေမလျောမပေါ်မတန်ထက်တန်ထူးခြားအပမရတတိတရားဖြင့်ကတ္တဗ္ဗကိစ္စနိတိတ်ခသုံးသွဲပြုပွဲကိစ္စဟုသမျှတော်ကိုသံပါတိတာအတိတရားအညာတခုတတိပြုဟာကောင်းစွာမတွေ့ပြီးပြည့်စုံကြစေကုန်ရာတည်းတရားကတူတူလေးပဲနှလုံးနဲ့ရချုံပြောတော့လည်း5မိနစ်လောက်နဲ့ပြီးသွားနိုင်တဲ့တရားအတူလေးချဲ့ပြောတော့လည်းချဲ့တော့မဆုံးနိုင်အောင်ကျဲဝန်းတဲ့တရားပဲပိရိကသုံးပုံနိကေ5ရဲ့ကျင့်စဉ်အကုန်လုံးကိုချုံငုံပြီးတော့မှထက်သွင်းထားတဲ့တရားဆိုတော့လည်းချဲ့တော့ကျဲဝန်းတဲ့တရားပါရသော်ပြ45ဝါပလုံးဟောခဲ့တဲ့တရားအကုန်လုံးကိုဟောဒီအပမရာထက်မှအကုန်လုံးထက်သွင်းထားတယ်ပြီးတော့လူအတိအလုံးကိုတတိတလုံးလေးထဲမှာအကုန်လုံးသုံးမိတဲ့ရှိတာလက်တိပြောက်သွားတာနဲ့လူအတိတွေအကုန်လုံးကမောက်ကမဖြစ်သွားတယ်တတိတလုံးပိုင်နိုင်စွာထိမ့်ထားတာနဲ့လူအတိတွေစင်တန်းပြီးမှပေါ်လာကြတယ်အခြေနေအာဖြုံးဒီမှုကိုထိမ့်ချုပ်ပေးတယ်ဘယ်လိုမျိုးပဲဖြစ်ဖြစ်ပေပါတာဖြစ်ဖြစ်ဖြစ်ပဲသူပဲဖြစ်ဖြစ်တရားနဲ့ဆက်သွယ်ရင်မရသေးသမျှကာလပတ်လုံးတော့
အချိန်ကိုဖြုံတီးခြင်းဘဝခန္ဓာကိုဖြုံတီးခြင်းပစ္စည်းကိုဖြုံတီးခြင်းဆိုတဲ့ဖြုံတီးမှု၃ခုဟာရှိနေဦးမှာပဲတရားရဲ့ယူပေါက်ကြီး၃ပေါက်ဟာဟာလာဟင်းလင်းကြီးပွင့်နေဦးမှာပဲမလိုအပ်ဘဲအချိန်ဖြုံနေတာဒီမလိုအပ်ဘဲအင်အားတွေဖြုံနေတာဒီဟာရှိနေကြဦးမှာပဲအဲ့လိုမဖြစ်ရအောင်လို့ဗမာရတတိဆိုတဲ့အညာတတ်ဆင်ပေးပါတတိဆိုတာသာသနာ့ကနံပါတ်၁အရေးအကြီးဆုံးတောင်းတယ်အချိန်ထိန်းတဲ့ကရိယာလို့လည်းခေါ်တယ်အာယုံထိန်းတဲ့ကရိယာလို့လည်းခေါ်တယ်စိတ်ထိန်းတဲ့ကရိယာလို့လည်းခေါ်ပါတယ်လောကမှာတပင်တပင်မှာအညာတစ်ခုကိုမိပြီးတော့တည်နေကြတဲ့အတ္တိတွေဟာယောင်မြတ်လက်စွာသောအတ္တိတွေဟာအညာခိုင်းနေတာမြလက်ပါတဲ့တင်တယ်တဲ့ဒေဝရဲခံရတဲ့ချက်တည်းရှိတဲ့ကြည့်လို့တဲ့ကောအညာမြတ်ပြုတ်ကြသွားပြန်တော့အတ္တိတွေဟာဘယ်လိုဘယ်ပြင်းပြင်းချင်းကွဲတာကကွဲပေါက်တာကပေါက်လွန့်တာကလွန့်ရုပ်ပြင်းဆင်းပြဲကြီးဖြစ်သွားတယ်ဒါမျိုးလိုပါပဲအနေအိယာထခြင်းမှညာအိယာဝင်ခြင်းအတွင်းတဏိတာတဏိတာလူရဲ့လှူရှားမှုမျိုးစုံနေအတ္တိတရားမကမြားပြားလှစွာသောလူရဲ့ကိစ္စမျိုးစုံတွေအပမရတတိဆိုတဲ့အညာတစ်ခုတတ်ဆင်ပေးလိုက်တာနဲ့အပြင်းကမြင်ရတဲ့အတွင်းတန်တာအပြင်းနဲ့လက်ပတ်တင်တဲ့ဒေဝခန္ဓာချက်ပြေရှိတယ်ကြည့်လို့တဲ့ကောင်းတယ်စီကပတ်ကုန်းသိကြည့်လို့ကောင်းလာပဲအတွဲအနှစ်သာရပိုင်းကြာကြတော့လေအမဒမငင်းချာရှင်းကနေတိခနေပြက်ခနေရှင်းကနေတိခနေပြက်ခနေနဲ့ဇန်တရားမှတရတိုက်အမြင့်တမ်းမနေပဲမလိုအပ်ပဲအချိန်လေးအာဖြုံးတီးမှုဆိုတာလေအလွန်နေပြီးတော့အနှစ်သာရတွေပြီးပြီးတော့လာကြာကြလို့ရမယ်အလုခဏလေးနေပြီးလာတယ်အလုတ်တယ်များကျင်တယ်လို့များရှုပ်တယ်ဆိုတာမရှိပါဘူးလေးတယ်ပူတယ်မားတယ်ဆိုတာမရှိတော့ပါပဲအလုံးရှုပ်တယ်ဆိုတာအမှန်တော့အညာပြုတ်တယ်လူတွေပါအညာတက်စင်ထားသူမှာအလုံးရှုပ်တယ်လို့မရှိပါဘူးသာသနာနဲ့တွေ့တဲ့လူတယောက်ဟာအလုံးရှုပ်တယ်ဆိုတဲ့စကားကိုပြောကိုမပြောရပါဘူးအလုံးများတယ်လို့ပြောချင်ပြောပါအလုံးများတယ်ဆိုတာကုန်ရှိပါတယ်လုံတက်လို့များတာလုံနှမ်းလို့များတာလုံချင်လို့များတာအညာတက်ထားသူအတွက်လူရဲ့ညာပြလာသောကိစ္စအကုန်လုံးဒီတရားဝင်ပေါက်ဒီကြီးပါတော်တော်မရှုပ်စင်နဲ့မလေးစင်နဲ့မမားစင်နဲ့မပူစင်နဲ့ဘယ်သူထိမ့်မတော့အဲ့ဒီအညာလို့ခေါ်ဆိုရတဲ့အပမတာတတိကပဲထိမ့်ပြနိုင်တယ်ဒီပြင်အထိမ့်မရှိပါဘူးဒါကြောင့်သာသနာရင်းမှာလူဖြစ်တဲ့ပုဂ္ဂိုလ်ဆိုတာအလုံးများခြင်းများပါစေမပူပါစင်နဲ့မလေးပါစင်နဲ့မမားပါစင်နဲ့မရှုပ်ပါစင်နဲ့သာဝနေရင်တရားတသားရဲ့ပေါင်းပြီးမှထားနိုင်ပါစေ။အညာတက်စဉ်ပြစ်လိုက်တာနဲ့တပြည့်နဲ့အပြင်ကကြည့်ရတဲ့အသံတန်တာအပြည့်လည်းအမတမ်းမလှပ်ပါတဲ့တေဝခန္ဓာချက်တည်းရှိတဲ့အတွင်းအနှစ်သာရပိုင်းကြံပြန်တော့လေဆောင်းအားအပြည့်ပါတယ်။ဟောအပမာဒတတိအညာမြပြုတ်သွားပြန်တော့ဗျာလူရဲ့အတ္တိတရားမကများလာတဲ့လူကိစ္စမျိုးစုံနဲ့အကုန်လုံးဘယောဘယက်ပြင်းပြင်းကြီးကြီးဖြစ်သွားပြန်ရောဗျာတောင်ဘဲစကုပေါတောင်ဘဲထားပြေးလိုက်မြောက်ဘဲစကုပေါမြောက်ဘဲထားပြေးလိုက်ကိုယ်ပိုင်အစီအစဉ်ဘာတကူမှမရှိတော့ရည်ရွယ်ချက်လိုလည်းမရှိလမ်းကြောင်းလိုလည်းမပါအစီအစဉ်ဆိုလည်းမရှိဟောခလုတ်တိုက်ဒီခလုတ်တိုက်ဟောတို့ဒီတို့ကြောင်ကရမ်းနဲ့အဲ့ဒါနဲ့တနည်းတာကုန်သွားရောပါရတော့လို့မြင်လိုက်တော့ပါမှရတယ်လို့ပြရမရှိဘာလုပ်နေတော့လို့မြင်တော့လည်းဘာလုပ်တယ်လို့လည်းပြောစရာမရှိတစ်ကြက်တစ်ကြက်ကိုဟာကိုဘာလုပ်လို့လုပ်နေမှလည်းမသိအောင်မြစ်ချပြပြီးတော့သွားကြရတယ်တဲကြီးရတယ်လည်းမကောင်းဘူးဘယိုဘယဲပြန်ပြန်ကြဲကြီးရှုပ်ရှက်ခတ်ကြီးဖြစ်လာတယ်အတွင်းအနှစ်သာရပိုင်းကလည်းဘာတခုမှအကူစရာမပါလောကဝကြည်ရလို့သာပြောရတဲ့ဓမ္မဝကအကုန်ချုံရလာတယ်ကြည့်လို့မကောင်းဘူးစအားမပါဘူးဒါကြောင့်
Anya dasen biva. Mya biala zado aditya maga mya biala zado lukisa myoza mewa. Salana jizene dama aji aji zumpite. Nabate aji aji zumpite abamara dati anya watasen bilaipa. Sawene yene tiya tatare paumi tuame. Ah, on song, Maluro, Ubia, Mahara, Hadia, Lobia, Letter Kainara, Kudo, Tobia. Aga mother, Abuzia, dear Loja, Meso, Yochibo, Penny, Ama, Lesra, Yochibo. Amen, new one, your letter. Naku, do it, ya? Malone, nine, ne, yoma, Ama, dear, ya? Nadaguga, Maslope, nine, ne, yoma, be, Aro, ma, dear, ya? Malone Nangama Aroma, Maslope Nangama Aroma. Editing Yodoma Dialo Talolo, Pama Loma Pieto, ya. Dito, Father Naira Najo Galo, Dio Palo, a Shonkayamale, Palo Pionepe, a Yokayamale. Savan in it, the Dare Bombio, San Ago, Yuyame, Tajap, Anya Daba. Adi nyan ken nyan pien du ma me liyo ga lopa dole amate. Anya piyo de lu diyo ha. Adi nyan ken nyan pien ni re. Pamada tadiya san chen beko pamada lo kore. Pamada sura mire yore pore sal. Mire sura galo ya me lo matila on lan piyo dwara wa mire lo kore. May and Papile, Lupin, Pietwad, Bama Mayaro. Aguya, Bama Gumayaro, Bama Gumajanoda. A nip, Bama Mabarore, a dip, Lupin, Pietwad. Yore Bore Sade, Sudaga, Baloyame, Sudaro, Dide, Tabi Mette, a chin swear of it. Develudole, Lilin in the Suzu Sizek, Badaku, Mama Shiu. A boy, be the racial ship, pickled at some bell of chinney. Adam, you were yodi, body, sad, hello, call. Yoyin, boy, and sighing, lunyan, pietwale. Yaro, yari, behama, a ye dream of me, oh wow. Behama, aguya, law, on song, a beat, my bar, oh wow, lunyan, pietwale. Tayo, media, zula, lupin, pietzide. Yore bore sade da lunyan pisire. Abama rata disre diaga lupin le mapia leao. Lunyan le mapia leao. A yedu mide son abide ludia piquen ya leao. Say a sema tassen beame dea. A chingo loa madama uya. By sons with a piama madonna babia. Talakua do a quen ye bidare dea. ကိုကအချိန်မီမလို့ဖြစ်ရင်ကိုလောက်ရှုံးသူလောကမှာရှိမှာမဟုတ်တော့ပါဘူးဗျာ။ဒါသနာနဲ့မတွေ့တဲ့လူရှုံးတာကတော့တွေ့မှာမတွေ့တာကိုဗျာ။ဒါကတော့သူကတော့ရှုံးမှာပေါ့။တွေ့တဲ့ပုဂ္ဂိုလ်မသုံးလိုက်ရပဲနဲ့ရှုံးတယ်ဆိုရင်တော့နဲ့နာသွားတာပေါ့ဗျာ။ဒါကြောင့်အညာတပါတဲ့။အတိညာဉ္ဇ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 
son are talomala. Pamada mire yore pore sare suraga sazagane piora. Deazagane amnaran piola de akama, mata oma de yuto chennai. Mire yore pore sare sura deazagane amnaran piora. Ayuli pite chenevia. Pedu bepipia, the dilote jiha, ayuli pite chenevia. Logama, my daughter, madam, ya, I use a young pieta, jibia. Loga, Ludi, Yoja, the bomb, Mudogata, Musadeka. Car, Sidan, Pietuadevia, Luletti, Dwadevia, Kale, Pietuadevia, and Yoja. Tanulo, bo, Buduz and Ludi, say, say, ne, I, or Sidan, Pieni, Jada. A season came at a sinne, a season came at a I. Nay, them a daughter's attack and the jarry ya.
Pyong Pyong Lien Nechen Ye Dan Ne Asiye Sen Ke Me De Ayong Ji Deku Ni Dai Ng Ne Wen To Ye Yiko Papo Cha E E Mya Mya Lien Ne Me Lu U De Tha De Asiye Sen Ke Me De Se Ne Asiye Sen Ke Me De Ayong Dai Ng Ne Wen To Ye Yiko Papo Cha Ya Vyam Yi Se Ne Ayong Bato De Sa Thi Kai Mu De Ni Zin Ne Ma Ma Ne Be Vya Malu Ape A Chin Kong Ni Da De Malu Ape En A Pyong Di Mu De Tanai loya me loha deye ne ma pije. Tanai loya me loha tapanele ma pije. Tanai loya me loha dala dauma masapse. Tadiha nyapyo tadi. Pamada. A use a jok mato de sari pichara. Edema niene. Kwaneja. Nineja edema. Klaudai de. Hona klaudai dina klaudai. Ara a yule pichara. Vanija in the county sound meter, a yuli pshitavia. Nizin denija, senija, liga, linja, chirongya don judo, a yuli pshitavia. Nizin chenija, bionija, tamen, tamen, o tuduade, boaduade, manumana de pshitwad, a yuli pshitwadavia. Dayon loga, mamma daughter, sir, madam yaha, a yuse jam pshita. Taimela Buddhus in the Ayudo Joino, Makanji Bubovia, Makanji Meme, Dayagaro, good Dayaji Purely, may a you quad. Tati Hodi and Yadasin Matino, may a you a quad. Dayang Abin Yankin Yampian to my Melioga, Lopa Dole, Amate, Lodo Lode, Amapoli. Yet the lamb yalavi, ladi lamb yalavi, netwe lamb yalavi. I'm going to take a chop here, a boon yin zime. Pawagu amakame. Toga a boom yozo yin zin and the covendia blomia yabi lello, says Sechilate, famime yaya, biazia meshi. Ta anya piolo bovia. Anya piocha a booya showya a sase. Abamara tadi ken ne bokosra anya pyo de lude. Anya pyo yen abu ya me. Shong ya asese, peso pamala asese shong me. Dabuane ma bibu. Tandia da shalong le shong biro dwame. Anya pyo cha abu ya shong ya asese. Adinya si amanti tu tati muga ausa ala song shaunya chusa atau laye. Abamada tati hatada nama apu atangu yarana dalau sura. Mabya om song shau ting ting ta nene poko eri poko ma anya tata du. Apu atangu yarana lokama apu dane. Bisi ausa miya mabya om ting dalau po. Pawa ane ya jinne pokode. Pawa dago lango ane jo toji de kama dea dago de ma chio dea dago de da jama pielo. Dea ane ko dega banyene poko ma da miya ha abamara tati ko ma piao on te niya ba de. Tati piao doa ye no. Paisan piao ta de na de ya. Tati piao doa ye bisi piao ta de na de. Tati piao doa ye bawa dago long tau ma piao doa na in de. Take me on in another one and eh. A shown ye go shown one and eh. Tayo Abamara that is with a poor danzo yet and now go my pia uncle. Kind to a video of my covendia, a sit a Monday yaw. And ya does in video, chose I am. That didn't it dwell a warrior. Pamadi go porto de. Pamadi be seman do pinya go porto bade. Tayo, tadi, apang lekana, wiriya, ninyajen, tamari. Tamari, amyau lekana, tamari. Ninyajen, pinya. Hello. Sang ago poto bido, amboy akang zong, a akang zong do deya. Adi deya, anyadaku, tadi, piu, kang mo, sang ate. Tayo abamara tadi anya dasen bire bukuha di diya maga miya biya la zwa lu kisa miyo zong ni wapriyo vya biya miya jo mati ya li ao. A ching kong lo aya yao siyame. A lo lo dhlap san aya siyame. Bezo kama loka lingin pa san zare loka. A bien
Dhamma so de lokha ma kong kong ya dwa me. Poya khan na tansa mu se yik along along ya dwa me. Landwa ro landwa ka ya me bia. Landwa re te di la tamari binya ba le bia. Taminsa ro taminsa ka ya me bia. Taminsa re te di la tamari binya ba le. Tamincha do tamincha ka ya me bia. Tamincha de te dana di la tamari binya ba le. Seyong no seyong ka ya me bia. Seyong ne te ma dana di la tamari binya asong ba le. Kole de ma kuku ke me e aria asen de akong shi de bia. Tadana yadana jobu ga lute yong ma kuku ke me e a akong shi de toto sato ye me shi ro. Mati bu bia. Mati de jang na ku ji bu ni jara po. A ye ji zong di a ji wo na ku ji toa toa bu bia ni jara. De a zong a di de buku ha. Nampati uzabi ya me. Uzabi se sawen di yego ayakana mahu. Sawan ini pama lupa dah. Tali lay suja me adi nyangke, nyang pintu ma, milioka, lupa dole amade, adnya piokya, abuya, syungya asasa, adi nyangsi. Amantitu Tati Muga Ausa Allah Sang Shau Nya Chusa Ato Laya Adideya Anya Daku Tati Piu Kaumu San Ate Adinyanke Nyanpiendu Ma Miliyoga Lupa Dole Amate Adnya Pyokya Apuya Shungya Asasa Adinyanshi Amantitu Tati Muga Ausa Allah Samshaunya Chusa Atolaya Adideya Anyataku Sadipyu Kaumu Sa'ate Sayo Abhamari Namame Mariyama Bhamadanta Dantucha Abhamara Tadideya Chen Kadava Kisa Nidekha Daundwebhyu Vaya Kisa Udamiya Loko Tambadita Adideya Anyataku Sadipyu Ka Kaṁśvāmadvē bībhīsaṁ yāsī kaṁ yādharī. Bhīmē lāñcāṁ jī lukhārī vya. Lūdvā lāñcāṁ gā tāṁ lāmē shībārī vya. Ātā kī lāmatā nīyokā lukhā suyātā mīmī kāndā kukū nīmbā nīsā pīrvā dvārī lāṁgā dālāṁ. Kāma dukkhaṁ likhaṁ niyoga lukha suyāre Pyongdi mūgā dhalaṁ Lokā gārā yīnyīn līnī kāngzāre bhyobāre Dhyābhaka jīnā Pyongdi mūlāṁgā dhalaṁ Alē lāngyāṁ lukha suyāre atongchāre Mīsīmā paripara lāngā dhalaṁ Lūtā lāngā tītāṁ bhūvēshībāre Kūkūkū nīsate ātākīlāmatā niyoga lāngā dhakū Kukukuk piongdi yire Kamadukhan lika niyoga langa taku Kamadukhan lika niyoga sriyaka yolono patte sore lanji Adakilabata niyoga sriyaka tenlono piatte sore lanji Mijima paripara loko sriyare lan lanjong atongchate langa talan Adi lango bhime lan lokkare Taitila pamari pinyabo Tadana jinsen akong loo chong jiyen abamara dati talong ne tema akong loo chong wene Ela wo nene chalaito tila tamari pinya lo tika doma bola re Ela wo nene chalaito piano megen shippa sura pila Bime lanjao Landwa dole hori abamara dati langa piyadwaba Pabiyama vishibu Landwa ra nekvan yao chong piyadwame
သာသနာယရဏကျောင်းနဲ့တွေ့ဆုံတဲ့ပုဂ္ဂိုလ်တွေလမ်းသွားတယ်ဆိုတာတိခါသုံးပါးဖြစ်ကျင့်နေတာပဲ။ဓမ္မစာပြန်တော့အဲ့ဒီလမ်းကပဲဖြတ်သွား။ဓမ္မစာလာနိဗ္ဗာန်ရောက်ကြောင်းဖြစ်သွားမယ်။ဓမ္မစာတဲ့တမတိလသမတိပညာအပြည့်ပါတဲ့သာသနာယရဏကျောင်းနဲ့တွေ့ဆုံနေတဲ့ပုဂ္ဂိုလ်တွေဆိုတာပုဂ္ဂိုလ်တွေရဲ့ဓမ္မစာတဲ့ဆိုတာခံစားရမဟုတ်ဘူးတိခါဖြစ်ကျင့်နေတာ
ပစ္စည်းကိုဖြုံးနေတာပဲ။ဥရနာရတိရကတည်းလည်းဥနေတယ်အပုရိယတည်းလည်းဥနေတယ်။ဘာအင်အားမှမစုမီ။သာသနာနဲ့တွေ့တဲ့ပုဂ္ဂိုလ်စရကဒိက္ခာကိုဖြစ်ကျင်နေတာဒိက္ခာသုံးပါးဖြစ်ကျင်နေတာတနည်းအားဖြင့်ဘေးမဲ့လမ်းကဖြတ်သန်းပြီးတော့သွားနေတာ။ဓမ္မချက်ပြန်တော့လေဓမ္မချက်တဲ့ဓမ္မသီလသမာဓိပညာဒါနသီလသမာဓိပညာအစုံပါတယ်အဲ့ဒီလမ်းကသာဖြတ်သွားဓမ္မချက်တာနိဗ္ဗာန်ရောက်ကြောင်းပါမှမပူနဲ့သာသနာနဲ့တွေ့သူတယောက်ကဘာတခုမှပူစရာမလိုမပူရအောင်သာသနာကအကုန်အာမခံတယ်အဲ့ဒါကိုကဆက်သွယ်ရရဖို့ပဲရည်ကြည်ပါတယ်ကလေးထိန်တဲ့အခါမှာလဲအဲ့ဒီလမ်းကသာဖြတ်သွားပါကလေးထိန်တာနိဗ္ဗာန်ရောက်ကြောင်းအတက်ဖို့ကောင်းတာဗျာသာသနာမှာတွေ့ကြုံတဲ့လူတွေလှုပ်တဲ့အလုပ်တွေဖဲအလုံးဖအလကားအလုံးမရှိဘူးဗျအရည်အသွေးပါတဲ့အလုပ်တွေကြီးအဲ့ဒီအညာတကုတ်တာတတ်ပါဗျအညာပြောရင်တော့လဲဘာဆောင်အားမရမှာမဟုတ်ပါဘူးဗျညင်ပါညင်ပါနှိစက်တဲ့အတက်ကီလိုမီတာနေရောကအပူပဲကိုလည်းရောက်နေတယ်ဗျပြုံးဒီမှုကာမဒုက္ခလိက္ခာလေယောဂဘယ်ကိုလဲရောက်သွားနိုင်လဲဗျအညာပြုတ်ရင်တော့အညာတတ္ထမအလယ်လန်းကြောင်းကကိုယ့်ကိုကယ်တဲ့အတုံးချစွန့်အားဒီဆိုတာတရှိလာကြမှာဖြစ်တယ်။ဒါကြောင့်ကလေးထိန်ပြန်တော့လဲအဲ့ဒီလံကဖြတ်သွားပါကလေးထိန်တာနိဗ္ဗာန်ရောက်ကြောင်းဟုတ်တယ်ကလေးထိန်တာနိဗ္ဗာန်ရောက်ကြောင်းအစ်စ်ပဲသူတို့ကိုကြွေးတာဒါနတွေပါပဲလားဗျာသူတို့ရဲ့ကိစ္စကြီးငယ်ဆောင်ရွက်တာဝိရဝိစ္စတွေဒီလားတွေမေတ္တာကရုဏာတက်ကလေးနဲ့ဆောင်ရည်ပြန်တော်သမာဓိကလေးတွေတတိနေဝရိယတွဲပြီးတော့ဆောင်ရည်သမျှသမာဓိကလေးတွေသမာဓိဆောင်အကောင်းမြန်တော့ဝိပဿနာအတိကလေးတွေအတတ်တယ်ဗျာအညာတတ်တဲ့လူကဘာတခုမှဖြုံးလာမပါဘူးဗျာအညာတတ်ထားတဲ့ပုဂ္ဂိုလ်ဘေးမဲ့လမ်းကဖြတ်သွားတဲ့ပုဂ္ဂိုလ်တွေဟိုတော့ဥခရတယ်ဗျာအိုရာဟာတိရသမารီပညာအနှစ်တွေရအောင်ယူတတ်လာတယ်။နာတော့လေနာခရတယ်ဗျ။ဒါကြောင့်မကျမ်းမမှဖြစ်ပြန်တော့လေဒီလမ်းကဖြတ်သွားတဲ့အတ္တကီလိုမီတာနေရောကဖက်ကညီတွားပြီးတော့မတော်နဲ့။အပမရတတိစတဲ့အလေလမ်းကြောင့်ကဖြတ်သန်းလို့သွားပါနာရာဟာနိဗ္ဗာန်ရောက်ချောင်းဖြစ်သွားမယ်။အတော်အားကိုးဖို့ကောင်းသွားတယ်ဗျာ။နာရောနာခရမယ်နာခဖြစ်တဲ့သီလသမာဓိဝိပဿနာစွမ်းအားဖြင့်ရမယ်ဒါကြောင့်နာရောလည်းမပူနဲ့အဲ့ဒီလမ်းကဖြတ်သွားသွားဘေးမဲ့လမ်းကြောင်းလို့ခေါ်တယ်ဘုဒ္ဓရှင်ဆိုတာကိလေသာဖြစ်တာပေါ့ကိလေသာဖြစ်ပြန်တော့လေအဲ့ဒီလမ်းကသာဖြတ်သွားကိလေသာဟာနိဗ္ဗာန်ရောက်ကြောင်းဖြစ်သွားမယ်အတူအောင်ဩစီရကောင်းသွားတယ်ဗျာဖြစ်နေဗျာကိလေသာနိဗ္ဗာန်ရောက်ကြောင်းလို့မှကိလေသာဟာအကုသိုလ်ပဲအပေကိုတွန်းပို့တာမဟုတ်ဘူးလားဟုတ်တယ်အဲ့ဒီလမ်းကဖြတ်မသွားဘဲနဲ့ဘေးလမ်းကဖြတ်သွားတော့အပေပို့မှာအပမရတတိဆိုတဲ့ဘေးမဲ့လမ်းကသာဖြတ်သန်းလို့သွားပါကိလေသာကကိုယ့်ကိုအနိုင်မကျင့်ရဲတော့ပါကိုယ့်ကိုအောက်ကိုတွန်းမချရဲပါဘူးဗျာအပမရတတိကယဉ်ကျော်ရှင်းတာဗတိအေယထယဉ်ကျော်ရှင်းကြရတယ်ဗျာယဉ်ကျော်ပိတ်ဆို့မှုမဖြစ်အောင်ယဉ်ကျော်ရှင်းကြရတယ်ပါဘူးအလုံးရှုပ်တယ်ဒါယင်ကျော်ပိတ်တယ်လူကြီးရဲ့စကားအညာပြုတ်တယ်လူကြီးရဲ့စကားဗျာယင်ကျော်ရှင်းထားတယ်ဒီလမ်းကဒါနနဲ့သွားမယ်ဟောဒီလမ်းကတိလဝိယဝိဇ္ဇာလေးတွေနဲ့သွားမယ်ဟောဒီလမ်းကသမာဓိလေးတွေနဲ့သွားမယ်ဟောဒီလမ်းကဝိပဿနာလေးတွေနဲ့သွားမယ်လို့လမ်းကျော်ယင်ကျော်ရှင်းထားရတယ်တတိဆိုတာယင်ကျော်ရှင်းထားတာယင်ကျော်ပိတ်သွားရင်တော့စွန့်အားရမလာကြတော့ဘူးဗျာဒါကြောင့်ဘာပဲလို့လို့အစွမ်းအပေါ်အောင်ယူရမယ်ကိလေသာဖြစ်ပြန်တော့ယဉ်ကျော်ရှင်းတဲ့အတိတ္တိရှိသူကတိတယ်ဗျလောဘဖြစ်လာပြီဆိုပါရဟဲ့လောဘအဲ့ဒီလမ်းကမင်းသွားမယ်မင်းသွားရမယ်လမ်းမဟုတ်ဘူးဟဲ့အဲ့ဒါဒါနတိလဘာဝနာသွားဖို့လို့ငါလမ်းရှင်းထားတာမင်းကဘာဖြစ်လို့လာရှုပ်တော့ဆိုတော့လောဘက
အာခမည်းမှာစွမ်းအားမရှိဘူးမှပြီးတော့ကျွန်တော်ဝင်မိတာပါခင်ဗျာကျွန်တော်ကိုစိုက်ပြီးရှုမှတ်ပေးပါခင်ဗျာပြီးတော့ကျွန်တော်ဝင်မိတာပါခင်ဗျာကျွန်တော်ကိုစိုက်ပြီးရှုမှတ်ပေးပါခင်ဗျာကျွန်တော်စိတ်မှာကိလေသာဖြတ်တန်းမိတဲ့အတွက်ဖြတ်တန်းခရောကြီးပြန်ပေးပါမယ်ခင်ဗျာကိလေသာကမြတ်ကိုရောကြီးပြန်ပေးမယ်ဆိုပဲဗျာအဲ့ဒါအညာတက်တယ်လူရဲ့အရှိန်ဟောပါဗျာအပမရတတိအညာတက်ထားတယ်လူအပမရတတိပေးမယ်လမ်းကဖြတ်တန်းသွားတယ်လူကိုကိလေသာကတော့လေးစားလိုက်တာရောကြီးပြန်ပေးပါမယ်တဲ့ကျွန်တော်ကိုစိုက်ရှုမှတ်ပေးပါခင်ဗျာဆိုတော့တတိညာနဲ့စိုက်မှလည်းတော့လောဘရဲ့အနိစ္စသဘောတွေဒုက္ခသဘောတွေအနတ္တသဘောတွေပေါ်လာတဲ့ကျွန်တော်အရှုခံအဖြစ်ခင်ဗျာစိတ်မှဖြတ်တန်းသွားတော့ပါခင်ဗျာခင်ဗျာအစွမ်းပြည့်ကျင်လို့ပါခင်ဗျာကိလေသာကအစွမ်းပြည့်ကျင်လို့စံပေးတာပါဗျာတဲ့ဗျာအရှုခံအဖြစ်ခင်ဗျာစိတ်မှကျွန်တော်ဖြတ်တန်းသွားတာပါခင်ဗျာကိုကျွန်တော်အပယ်ချဖို့မဟုတ်ပါဘူးခင်ဗျာကိလေသာဖြတ်တန်းခါလဲကျွန်တော်ပြန်ပေးပါမယ်ဒီခင်ဗျာစိတ်မှကျွန်တော်ဖြတ်တန်းသွားတာပါခင်ဗျာကိုကျွန်တော်အပယ်ချဖို့မဟုတ်ပါဘူးခင်ဗျာကိလေသာဖြတ်တန်းခါလဲကျွန်တော်ပြန်ပေးပါမယ်ခင်ဗျာတော်တော်ဟန်ကြတယ်ဗျစိတ်မှလောဘဖြတ်တန်းသွားတော့ဖြတ်တန်းခါတတိပဋ္ဌာန်ပြန်ရတယ်ဟောဒေါသကလည်းရှုခနဲ့ဝင်လာပြီလေဟဲ့ဒေါသဒီလမ်းကမင်းဖြတ်တန်းသွားဖို့လို့မဟုတ်ဘူးဟဲ့ဒါနသီလဘာဝနာတွေဖြတ်တန်းသွားဖို့ငါကရင်ကျော်ရှင်းထားတာမင်းကဘာလို့လာရှုပ်တော့အာကျွန်တော်ခင်ဗျားမှာစွန့်အားမရှိဘူးမှတ်ပြီးတော့တိတ်တိတ်ခိုးဝင်မိတာပါခင်ဗျာကျွန်တော်ကိုစိုက်ရှုမှတ်ပေးပါခင်ဗျာကျွန်တော်ရောကြီးပြန်ပေးပါမယ်ခင်ဗျာခင်ဗျားလို့သူတော်ကောင်းကြီးတယောက်ရဲ့စိတ်အစဉ်မှာကျွန်တော်ဖြတ်တန်းသွားမိတဲ့အတွက်ခင်ဗျားကိုကျွန်တော်ဒေါသဖြစ်ခရောကြီးပြန်ပေးပါမယ်ခင်ဗျာထုတ်တော်တားတို့မကင်ပါဘူးစိတ်သာချပါဗျကျွန်တော်ကိုစိုက်သာရှုမှတ်ပေးပါခင်ဗျာအရှုခံအဖြစ်ခင်ဗျားစိတ်တဲ့ကျွန်တော်ဖြတ်တန်းတာပါခင်ဗျာဆိုတော့အပမရတတိပြိမဲ့လမ်းမှာဖြတ်တန်းပြီးတော့သွားတဲ့သူတော်ကောင်းအတွက်တော့တတိညာနဲ့ဒေါသလေးကိုစိုက်ရှုမှလိုက်တယ်ရှစ်စိတ်ဖြစ်ပြီးနောက်စိတ်တိတိုင်းအပူစင်ဟန်ကြသွားတယ်ဗျာဒေါသရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောလေးတွေရှင်းခနဲ့ပေါ်လာတော့ဒေါသကနိဗ္ဗာန်ရောက်ချောင်းတတိပဋ္ဌာန်ဝိပဿနာတဲ့ရောကြီးတွေဖြတ်တန်းခါတွေပြီးသွားတာမလို့သောတာဟာနိဗ္ဗာန်ရောက်ကြောင်းလို့တည့်ရကြီးပင်ပြောရတာမဟုတ်တော့လေသူကနိဗ္ဗာန်ရောက်ကြောင်းတရားကောင်းတွေကိုပေးခဲ့တာဒါတတိညာကခွန်အားကအားကောင်းတော့ဗျဒါကြောင့်သာသနာမှာအားအကောင်းဆုံးဖြစ်တဲ့တရားတွေတတိတဲ့ဗျပူတယ်လို့ဘယ်တော့မှမရှိဘူးသူကအလိုဖက်ကကြီးပြတယ်ဒါကြောင့်ဘေးမဲ့လမ်းကဖြတ်ဆန်းသွားပါအိုခရမယ်နာခရမယ်ကိလေသာဖြတ်တန်းသွားတော့ကိလေသာဖြစ်ခရောကြီးပြန်ရမယ်ဒါလို့အရှင်အဝါကြီးတဲ့တရားပိုက်ဆံလည်းမကုန်အချင်းလည်းထူးမပေးရဟဲ့တို့များအတိတော်နောက်ကြနေပြီငငယ်လေးရစေဒီလိုသိခိုင်းကောင်းတာတော်ဖြစ်လာပါလိမ့်မယ်ဗျာအညာတတ်တယ်ဆိုတာတတိအညာတတ်တယ်ဆိုတာတစ်အာယုံကိုပုံဖော်ပါဘာလို့ချင်းလဲပြောပါအာယုံကိုပုံဖော်ပါဓမင်းချက်တော့ဓမင်းချက်တဲ့အာယုံလမ်းသွားတော့လမ်းသွားတဲ့အာယုံဓမင်းစားတော့ဓမင်းစားတဲ့အာယုံဘုရားရှိခိုးတော့ဘုရားအာယုံမေတ္တာပို့တော့မေတ္တာကံအာယုံထွက်လေဝင်လေဆုဆိုင်ပြန်တော့ထွက်လေဝင်လေအာယုံခန္ဓာကိုညံဆက်လို့ပွားပြန်တော့ခန္ဓာအာယုံအာယုံကိုပုံပေါ်ရပါတယ်နေ့အာယုံနေ့စိတ်ချက်ခနဲ့နေအောင်ကတ်သုံးအလုံးမပြီးခင်အာယုံမပြောက်စေနဲ့လေးအလုတ်တကုလုံနေစဉ်အာယုံတကုယူနေစဉ်မှာအချားမဆိုင်တဲ့အာယုံအရေးကြီးကြီးမကြီးကြီးကြားဖြတ်ဝင်မလာစေနဲ့ဝင်လာရင်ခုနတို့တဲ့အလုတ်ရှုပ်တာတွေဝင်လာမယ်ငါရှေ့အတိနဲ့နောက်အတိအတိချင်းဆက်ထား၆လုံနေစေအလုတ်တိုင်းအရေးကြီးတယ်လို့သဘောထားလုံနေစေအလုတ်အရေးကြီးတယ်အရေးအကြီးဆုံးလို့သဘောထားအရေးကြီးဆိုတာလုံစေအလုတ်ကိုသာပြောတာအလုတ်အကုန်လုံးတော့တပြိုင်တည်းအရေးကြီးလို့မဖြစ်ဘူးဟောလုတ်ကလည်းအရေးကြီးတယ်ဟာတာကလည်းအရေးကြီးတယ်ဟောကလည်းအရေးကြီးတယ်လို့တော့စိတ်ကလေးဟာအာယုံဖြည့်စည်းမှုဒုက္ခအောက်မှာပြားပြောက်ကိုဝတ်ပြီးတော့ယူမတက်လောင်သွားမယ်ဗျာဒါကြောင့်အရေးကြီးတယ်ဆိုတာပြုလုံနေစေလောလောဆယ်တစ်ခုသောအလုတ်ကိုသာအရေးကြီးတယ်လို့ပြောတာ
ลันตัวนี่แหละก็ลันตัวดาเวยีจีเดลิติเป็นบาญญาอะเป็นดันเจลุติแหละโอ้ทมิสาเรก็ทมิสาราเปบ่ทมิสาราเยจีซงเมทมิสาราจะใส่ใส่ถ้าทมิสารานิบายเอาจ้ะทมิชะเตอะจิงอะทมิชะเตอะเยจีซงเมทมิชะเตอะจะใส่ใส่ถ้าทมิสารานิบายเอาจ้ะกะเลทินเนอะจิงอะกะเลทินน่ะเยจีซงมาล่ะกะเลทินเนอะจะใส่กูใส่จ้ะกะเลทินน่ะนิบายเอาจ้ะ ดอดาผิดในได้เฉยมาดอดาผิดตาอี้อี้สงดอดาผิดแต่ธรรมนอกกว่าอติกะนอกกว่าไล่ละเฮ้ดอดาตะหลอกหลอยินดอไปเนาะเฮ้แม่ทุฏฐะมะกันนี่เนาะเฮ้ดอดาด่าเรามะกันนี่เนาะดอไปเนาะตะหลอกหลอยินนอกกว่าตะติญญะไล่ตัวดอดาผิดตาไนบันยอกจองตะติปะทาอกงทุเปดวามะยิจิติเลยดายอกลอลอเซลุเนเซอลุตะอี้อี้สงโลเอลุชุนัยดาตะติยะ ဒါကြောင့်လောကမှာပဲအချင်းအဖို့အတန်ဆုံးလဲလို့မိလဲတော့လောလောဆယ်ရောက်နေစေပစ္စုပန်အချင်းသာအဖို့အတန်ဆုံးဒါကြောင့်မြတ်စွာဘုရားကတတိမတော်တတဘတ္တံတတိရှိသူမှာပြသတာလောဘမရှိအကုန်ရရစာကြီးအလုံးမင်္ဂလာစံတော်ခြင်းကြီးပဲတဲ့လောကကတော့လောကီနည်းတွေနဲ့ ကောင်းကင်ရနက္ခဇာတိကြည်ပြီးတော့ဘယ်အချင်းအရေးရာဇာဘယ်အချင်းကမင်္ဂလာစံတော်ခြင်းမင်္ဂလာအခါတော်နေကိုဗျာဒါလောကလောကီနည်းတွေကိုဗျာသာသနာနည်းကတော့ခါဖြင့်တတိမတောသတ္တပတ္တံတတိရှိနေတဲ့ပုဂ္ဂိုလ်တွေပြတ္တရာမရှိပါဘူးအကုန်လုံးရေးရာဇာတွေကြီး လမ်းသွားနေတဲ့အချိန်မှလည်းတတိပါမယ်ဆိုရင်မင်္ဂလာစံတော်ချိန်ပဲအမတန်ကောင်းနေတဲ့အချိန်ကောင်းပဲဓမ္မစာနေတဲ့အချိန်မှလည်းတတိသာပါပါစေမင်္ဂလာစံတော်ချိန်မှခမရတဲ့သူကကြီးညာနေပါလေညာဓမ္မချက်တဲ့အချိန်ရောက်ပြန်လို့လည်းမင်္ဂလာစံတော်ချိန်ပါလို့သူကကြီးညာနေပါတယ်လောဘဒေါသမောဟဖြစ်နေတဲ့တောင်မှမင်္ဂလာစံတော်ချိန်လို့သူကကြီးညာလိုက်သေးတယ် မိအောင်သာဖမ်းမြမိအောင်သာရှုမြမင်္ဂလာစံတော်ခြင်းဖြစ်စေရမယ်ဗျာယောဂဝေဒနာနှိစေခံရတဲ့အချင်းရောက်ပြန်လို့လည်းတတိတာပါပါစေဒါလည်းမင်္ဂလာစံတော်ခြင်းပဲတဲ့ကောင်းတာပဲတဲ့ဒါလည်းယောဂဝေဒနာကတတိညာနဲ့မိအောင်မိအောင်နိုင်အောင်ရှုနိုင်မှန်နိုင်အထုံကောင်းအောင်မှန်နိုင်ရဲ့နာဒါလည်းနိဗ္ဗာန်ရောက်ကြောင်းပဲတဲ့ အဲ့လိုဆိုရင်ပိဿုပံအချိန်သာအဖို့အတန်ဆုံးလောကမှာပဲအချင်းအဖို့အတန်ဆုံးလဲဆိုရင်ပိဿုပံရောက်စေအချင်းသာအဖို့အတန်ဆုံးအတိတ်ဆိုတာစကားသာပြောလို့ရတာဘာမှသုံးလို့မရတော့ဘူးရှိမှမရှိတော့ပဲနဲ့အနာကဲဆိုတာစကားသာပြောလို့ဖြစ်တာဘာမှသုံးလို့မရသေးဘူးရှိမှမရှိသေးပဲနဲ့ ရှိနေတာကပိဿုပံအချင်းအဲ့ဒါလေးကိုမလွတ်အောင်ထိမ့်ပေးနိုင်တာဘလို့တတိကိုအချင်းထိမ့်ကရိယာလို့ခေါ်တာအချင်းမီအလုတ်ပြီးအောင်လဲဆောင်ရွက်နေတာဖြစ်လို့အချင်းထိမ့်ကရိယာလို့ခေါ်တာဒါကြောင့်ပိဿုပံရောက်နေစေအချင်းသာအဖို့အတန်ဆုံးပါလောကမှာပဲအလုတ်အရေးအကြီးဆုံးလဲလို့မေးလိုက်ပြန်တော့လောလောဆယ်လုံနေစေအလုတ်သာအရေးအကြီးဆုံးပါ အခုဘာလုံးနေလဲအခုလုံးတဲ့အလုပ်ဟာအရေးကြီးတယ်ခုနပြောတဲ့လမ်းသွားနေတယ်အော်လမ်းသွားတာအရေးအကြီးဆုံးလမ်းသွားတာတဲ့စိတ်ဆိုင်တာအခုဘာလုံးနေထမင်းစားနေတော့ဗျထမင်းစားတာအရေးအကြီးဆုံးထမင်းစားတာတဲ့စိတ်ဆိုင်တာစသည်ဖြင့်ပေါ့လောလောဆယ်လုံးနေတဲ့အလုပ်ဟာအရေးအကြီးဆုံးတတိအထင်းပါရင်ဇောအာဒီကြီးပဲဗျဒီတော့တိကြာကုသိုလ်ချိန်လဲကုသိုလ်ချိန်ပေါ့ဗျ အဲ့ဒါဒီမပေးနိုင်ရင်တောင်မှစာဝင်နေရင်တရားတော်တသားတဲ့ပေါင်းထားမှာပဲလူဖြစ်ကြနတ်ပဲလိမ့်မယ်ဗျဘုထုနာတို့တေထုံကြီးဩဇာနာဇာတေဇာကြွေးပြီးတော့အတိတ်ပဲကင်းမဲ့စွာထမ်းလာခဲ့ရတဲ့တန်တရာခေးရကြာလာပြီဗျဘုဒ္ဓသာသနာယရနာကျော်တွေ့ခဲ့ကလေးမှာယရနာဆောင်အားရအောင်တော့လိမ္မာပန္နဆွာယူရပါဗျဒါကြောင့်လောကမှာပဲလို့အရေးအကြီးဆုံးလဲဆိုရင်လောလောဆယ်လုံနေစေအလုတ်သာအရေးအကြီးဆုံးပါ ပိဿုပံတာရောက်စဲမှမှန်စွာအဖို့အတန်ဆုံးပိဿုပံရောက်နေစဲအချင်းဒီတာလည်းအခုရောက်နေစဲအချင်းဒီတာလည်းလောကမှာအဖို့အတန်ဆုံးအသုံးချလို့ရတာကသူတစ်ခုလေရဲ့
ပြုလို့ဆက်တာအလုံးမှမန်စွာအရေးအကြီးဆုံးပြုလို့ဆက်အလုံးသားအရေးအကြီးဆုံးရောက်ဆက်လို့ဆက်တတိဆွဲအမြဲတွင်အောင်သောရောက်ဆက်အချင်းကိုလည်းမလွတ်ပါစေနဲ့ပြုလို့ဆက်အလုံးကိုလည်းမလွတ်ပါစေနဲ့တတိညာစိုက်တာရောက်ဆက်လို့ဆက်တတိဆွဲအမြဲတွင်အောင်သော အမြဲတင်အောင်တော့မှာတတိလေးနဲ့ဆိုင်ပြီးတော့သုံးစားတစ်စက္ကန့်လို့ရမယ်အလို့တစ်စက္ကန့်နဲ့ပြီးသွားတယ်ဗျာအတော့အဟောကောင်တမင်းနဲ့လို့ရမယ်အလို့တမင်းနဲ့ရှင်းခနဲ့ပြီးသွားတယ်ဆောင်းအားလည်းအပြီးပါသေးအချိန်မီလည်းပြီးသေးဗျာတတိမပါတဲ့ခါအင်းအားလည်းမပါဘူးအချိန်မီလည်းမပြီးဘူးဗျာအဘူးအရှုပ်ခလုတ်တရားများသေးဗျာ ရောက်စေလို့စေတတိဆွဲအမြဲတွင်အောင်သောမတုံးမိကအပူရဘဝနာရွေးအခွင့်ရှုံးပြစ္ဆုတ်ပန်လေးမတုံးမိရင်မကင်မိရင်မထိမ့်မိရင်အပူတွေရမယ်ဘဝနာပြီးတော့အခွင့်ရှုံးသွားမယ်ဘဝနာမယ်တဲ့ဗျဘာဝနာမှာဘာမှရေးချပြောင်းသွားတော့လားလေဟဲ့မင်းဘာလို့နေလဲဟဲ့ဘာတရားတွေပွားများနေလဲ ဘဝနာရီပွားနေတယ်တဲ့တတိလွတ်တဲ့ပုဂ္ဂိုလ်အကောင်လုံးဒီဘဝနာပွားနေကြတယ်ဘဝနာတိုးနေတာပေါ့ဗျဘဝနာရီပွားနေကြတယ်ဟေးငါလူဖြစ်တာနားလိုက်တာဟောဒီဝိုးထုတ်နာထုတ်သေထုတ်ကြီးကိုဦးစားနာစားဒေသာကြွေးတာနေပဲတသက်ကုန်တော့မယ်ကိုခန္ဓာလေးမှာကိုလည်းမသုံးရဘူးကိုစိတ်ကလေးကိုတော့မှစွာအပေါင်းသုံးခွင့်မရငါရှုံးလိုက်တာ ဘဝနာပွားတာတဲ့ဒါကြောင့်တတိလွတ်တဲ့အခါဟာဘဝနာတဲ့တတိလွတ်တော့ဘဝနာတဲ့တတိကလိုက်မှဘာဝနာပေါ်တယ်ဘာမှရေးချလေးပေါ်စီခြင်းတော့တတိတာကပ်ပဲပတ်စံမတောင်းဘူးအချိန်မတောင်းဘူးဒါကြောင့်တတိလွတ်တော့ဘဝနာတဲ့တတိကလိုက်မှဘာဝနာဆိုးတဲ့ဆွမ်းအားပေါ်တယ်ပြီးတော့တတိလွတ်တော့ရာဂဝရောဂီ ပါဠိတန်တော်ရောဂီခေါ်တာပေါ့အနာတေကြီးတဲ့တတိလွတ်တဲ့အချိန်ဟာဘယ်သူပဲဖြစ်ဖြစ်အနာတေကြီးပဲရုပ်ကလည်းနာစိတ်ကလည်းနာအာယုန်ဖြစ်ကြီးမှုဒုက္ခအောက်မှာစိတ်ကလေးပြပြဝိုးပြီးတော့ပူလောင်နေရတဲ့ပျော်တော်ရှိချမ်းသာမှာတဲ့ပြီးတော့လဲအရှိတရာကိုနှိပ်စက်လို့လောင်လဲရတာဘာဘာကိုမောလို့အဲ့ဒါရာဂောယောဂီရောဂီအနာတေဖြစ်နေတာ တတိလွတ်တော့ရာဂောယောဂီတတိကလိုက်ပြန်တော့ရပ်ပဲလေယောဂီစောအပိုင်ရှင်ဖြစ်သွားတယ်တတိနဲ့တွဲတဲ့ဝရိယဟာစောအားကြီးပဲကုန်ပေါ်တော့ပြည့်တယ်ပြီးတော့တတိလွတ်တော့ရတာနာတယ်တမရေးချပေါ်လာတယ်ရတာနာလိုက်တာကွယ်ပိုက်ဆံရတာလဲနာပစ္စည်းရတာလဲနာဘဝရတာလဲနာသားရတာလဲနာသမီးရတာလဲနာ အကုန်ရတာနာကြီးဖြစ်သွားတယ်ဗျာတတိလွတ်တဲ့ပုဂ္ဂိုလ်မှရတာနာတယ်တတိကလည်းပြန်တော့ယရနာဖြစ်လာတယ်အဖို့တံဖြစ်လာတယ်တယောင်တတိလွတ်တော့ဘဝနာတယ်တတိကတ်တော့ဘာဝနာရတယ်တတိလွတ်တော့ယောဂီအနာတေကြီးဖြစ်တယ်တတိကလည်းပြန်တော့ရပ်ပလက်ယောဂီဆွမ်းအပိုင်ရှင်ဖြစ်တယ်တတိလွတ်တော့ယရနာတယ် တတိကလိုက်မှရတနာလို့အဖို့တန်ဖြစ်လာတယ်။ဒါကြောင့်မတုံးမိကအပူရဘဝနာရွေးအခွင့်ရှုံးအချိန်ကိုထိန်အပူငိမ့်တွက်ကိန်းအကိုက်ဆုံးအချိန်ထိန်တဲ့တတိလေးတတ်ဆန်ပေးလိုက်ရင်အပူတွေလည်းငိမ့်ပြီးတော့ဘဝတွက်ကိန်းကောင်းကောင်းကြိုက်သွားတယ်။တတိအညာတထသူစိတ်ဆိုင်ထဲမှာရောက်ဝယ်နေတဲ့ပုဂ္ဂိုလ်သွားမေးစားမှာ ကိုယ်ဘလို့မဘလို့ဘာလို့နေလဲဗျ။အိုးနိဗ္ဗာန်ရောက်ကြောင်းတရားကောင်းနေအားထုတ်နေတယ်လေ။ကြည်လိုက်တော့ရောင်းနေရပါလားဗျ။ဟုတ်တယ်ဗျ။အညာတထားလိုက်တော့ဈေးရောင်းတာကနိဗ္ဗာန်ရောက်ကြောင်းဖြစ်နေတယ်ဗျ။ရောင်းကုန်ပစ္စည်းထဲမှာရောရောင်းခါထဲမှာရောဒါနအပြိပါနေတယ်။သီလသမာဓိဝိပဿနာအပြိပါနေတယ်။အလယ်လမ်းကြောင်းကဖြတ်တန်းသွားတော့သူ့အလုတ်ကနိဗ္ဗာန်ရောက်ကြောင်းဖြစ်နေတယ်။ဘဝ
ကိုယ်တော်ဘလူတော့မိဘရောက်ကြောင့်တရားကောင်းတွေအားထုတ်နေတယ်လေ။အော်ကြည့်လိုက်တော့သူလိုကိုယ်လိုပဲချက်ပြုတ်နေတာပါဗျာ။တော်တော်သူကမျက်လုံးကွာတယ်ဗျ။အညာတထတာကိုဗျ။အညာတထတော့
ထမဲကြတာနိဗ္ဗာန်ရောက်ကြောင်းအဖြစ်သူပဲယူနိုင်တာပေါ့ဗျအဲ့လိုစသည်ဖြင့်ပေါ့နေစဉ်မကင်းတာလို့လုံးနေတယ်လို့လောက်ပါဘာမှရမထားပါနဲ့တော်တော်အညာတော့တတ်ပါအချုပ်တည်းကြီးမပြီးပါနဲ့ဘိမဲ့လန်းကဖြတ်ဖြတ်ပြီးတော့မှသွားပါအချိန်ကိုထိအဘူးငိမ့်တွယ်ကိအခိုက်ဆုံးဒါလေးလေးဆိုကြမယ်ပစ္စုပန်သာမန်စွာအဖို့အတန်းဆုံး မန်စွာအဖို့အတန်းဆုံးပြုလုပ်စေတာအလုံးမှာမန်စွာအရေးအကြီးဆုံးရောက်ဆဲလုံးဆဲတတိဆွဲအမြဲတွင်အောင်သုံးမတုံမိခဘဝနာရွေးအခွင့်ရှုံး အချိန်ကိုထိအဘူးငိမ့်တွယ်ကိန်းအကိုက်ဆုံးပေစုတ်ပန်သာရောက်စေမှာမန်စွာအဖို့အတန်းဆုံးပြုလုပ်စေတာအလုံးမှာမန်စွာအရေးအကြီးဆုံးရောက်ဆဲလုံးဆဲ တတိဆွဲအမြဲတွင်အောင်သုံးမတုံမိကအပူယဘဝနာရွေးအခွင့်ရှုံးအချိန်ကိုထိအပူငိမ့်တွယ်ကိန်းအကိုက်ဆုံးဒါကြောင့်အပမရိနမမေမလျောမဖို့မတန်ထက်တန်ထူးခြားအပမရတတိတရားဖြင့် ကတ္တဗကိစ္ဆာနိသိခသုံးသွဲပြုပွဲကိစ္ဆာဟုသမျှတော်ကိုတံပတိတာဒိတယာညာတခုတတိပြုကခေါင်းစွာမသွေးပြီးပြီးဆုံးရစေကုန်ရသည်။ဆရာလက်ထက်တော့ကအရှင်မဂတ္တဗမှာတပည့်လေးတယောက်ရှိ မြန်မာလူမောင်ဖိုးလေလူလေလုတ်တတ်တဲ့ကြောင့်မောင်ဖိုးလေလူလေဆိုတာကံကိုလက်ပတ်အောင်လုတ်တတ်သူကိုဒါလူလေအစစ်ခေါ်တယ်ဒါနနဲ့လူလေလုတ်တဲ့သီလသမာဓိပညာနဲ့လူလေလုတ်တယ်အဲ့ဒါမှလူလေအစစ်အရင်တည်းမှပြောတဲ့လူလေဆိုတာကဒါကလူရှုပ်လို့ခေါ်တယ်ဗျဒါလူလေမဟုတ်ဘူးဗျာ ကံတရားကိုလည်းပတ်အောင်ကောင်းမှုတရားကိုကျူးစားပြုလို့အားထုတ်နေတဲ့ပုဂ္ဂိုလ်ကလူလည်းလို့ခေါ်တယ်။အဲ့ဒီမှာပြောတဲ့ပုဂ္ဂိုလ်လူလည်းဆိုတာလေးရအဲ့ဒါကလူလည်းမဟုတ်ဘူးတဲ့အဲ့ဒါကလူရှုပ်တွေဖိုးလည်းဆိုတာကုသိုလ်ကံတရားကိုလည်းပတ်အောင်ကျူးစားနေလို့ဖိုးလည်းလို့ခေါ်တာဒါကြောင့်အရာမဟုတ်လူလည်းလို့လူရှုပ်ဖြစ်တတ်သည်အရာမဟုတ်တဲ့နေရာလူလည်းသွားလုံမယ်ဆိုကိုယ့်ဟာကိ
ลุชุบเพกะไว้เปจะทุกข์อปุปวายะติลุชุบจีเพตวายะไว้เปขันยะเมทุกข์อปุริปวาละเมอติสัญเจสัญยิจวยหลุเลลุเยฉันตาติอติสัญเจเดปุคคุติอัญญะตัสสันตะเดปุคคุติสออะริจวยวะโลฉันตายะจะเดหลุเลลุเดปุคคุติติเกฉันตาจะติยะ သာသနာဘက်ကပြောတဲ့လူလဲဆိုတဲ့ကတရားအလုပ်ကိုလည်းပတ်အောင်ကြိုးစားနေမှလူလဲအစ်လို့ခေါ်တာပါတရားဖိုးလဲဆိုတဲ့လူလဲအစ်လုံးနေလို့ဖိုးလဲလို့ခေါ်တာဒီလိုဆိုတခုပရိသတ်ပေါင်းသူတော်ကလည်းလူလဲလုံးနေကြတာပဲရည်စရောချင်းတရားမစောတိကအောင်စာတင်တဲ့ကြီးဗရဏဦးစီးနာယကအေဘမပန်းရဇရောဘုရားကြီးစရောကြီးကတဲလူလဲလောက်တာပဲပြောရင်တော့ရုတ်တရဲဆိုတော့တမျိုးတင်ရာကြီးပေါ်ပြမဟုတ်ဘူးတကယ်လူလဲလောက
ลุเลลุเตเตยสวาติเนลุเลลุเตเอรากามาลุเลอะสิบาบยาดาลุเลไลโซจาเมอะยามะหุอะยามะหุลุเลลุลุชุบผิดตะติลุชุบผิดตะติลุชุบผิดกะวายเปจะวายเปจะทุกขะอปุปวายะติทุกขะอปุปวายะติ
阿弟圣洁，算一绝，如来如月强大地，阿亚摩诃，如来如，如修撇得地，如修撇个，万百家，都可不破亚地。阿弟圣洁，算一绝。如来如月强大地，他讲如来如的嘛强大没，破来的如来如的，起码个的吧，从阿妈过来了，但那个但那路哪来的？提拉过提拉路哪来的？他妈的过他妈的过都不跑的，为啥子那个为啥子那路哪来的？对干部过来来爸爸就在的，如果讲不完的阿土亚的阿妈亚能弄路打的那问一下别。就来的也很不来的现在我的话也特别也很离别多的阿松阿妈高高一样的现在我的妈高你们对一样的多的两次的本多的无边还然呢现在的妈阿松阿妈等下别讲看我的不理解过来就在家等于不理解过来阿头那么你无法的那里不安慰无法的那里太了阿头罢了阿头阿边သမารီကိုပွားလိုက်တာစံတောင်ရသွားတယ်စံတကိုပိုင်ရှင်ဥပဇင်းဖိုးလေဖြစ်သွားတယ်သို့တော်တူရထားတဲ့ဇံကလောကီဇံအထင်းသေးမကောင်းရင်ပြန်လျှော့တတ်တယ်ဒီနေ့မြို့ထဲမှာသူ့ဦးလေးအိမ်ကိုအသွာအာယုံတစ်ခုနဲ့တွေ့ရလို့တတိလောပြီးတော့မှအညာပြုတ်ပြီးတော့မှငုတ်လျုံနေတဲ့ကိလေသာတွေဘွားကနေပေါ်လာလို့ရထားတဲ့ဇံနဲ့အကုန်လျှော့သွားပါတယ်ဆန်လျှောသွားပြီဆန်လျှောတော့စိတ်တက်ကြသွားပြီတတိအညာတက်ပြီဆက်ကြိုးစားရင်ရတယ်ဗျာတော်တော်အညာပြုတ်တော့အမထုတ်တော့ကိုလက်လျှောလိုက်ပြီတော့အင်ရာတီထောင်လူပေါင်းရောက်သွားတယ်စိတ်မနာလို့လူထွက်ရတာဆိုတော့အင်ရောက်တော့လဲငေးတီငေးပေါ်ကြီးငေးမီငေးရတွေးမီတွေးရဘာလို့မလုပ်ခတ်လို့မရဒီတော့အင်္ဂလူတွေလည်းမကြည့်ဖြူကြတော့ကဲဒီလောက်တော့ပြင်းရသွားတော့နေလိုက်ပြန်ရောဗျာဒီတော့ဖိုးလေတယောက်စိတ်တက်တဲ့ကြာဩငါ့ကိုပဲသူမှလည်းအရေးတွေမထားကြတော့ဘူးနော်တကယ်ဆိုငါအသုံးမကျတဲ့လူပါလားစိတ်တက်တဲ့ကြာကဲဒီလိုဆိုငါထင်ညာငါလောက်တော့မယ်ဘယ်သူမှငါ့ကိုအရေးတွေမထားကြတော့ဘူးဆိုရင်ငါထင်ညာငါလောက်တော့မယ်တခိုးလူစိုးတဲ့နေပို့ပေါင်းခိုးစိုးတိုက်ခိုက်မိုက်လူစိုးဖြစ်သွားတယ်တခိုးဖြစ်သွားတယ်တချိန်တော့သူတယောက်တည်းအင်းတင်းဝင်ခိုးခိုးရပါပစ္စည်းတွေကလည်းပိုးလက်ကြဖမ်းမိတာဝန်ရှိတဲ့မင်းချင်းယောက်ျားတွေလည်းထဲကိုအမင်းချင်းယောက်ျားများလည်းကျိုးနေတုတ်ရှင်ဘင်းရဲ့ရှေ့ခေါ်ဘယမင်းတရားတခိုးဖမ်းမိခဲ့ကြောင်းပါဗျာခိုးရပါပစ္စည်းတွေကဖမ်းမိခဲ့ကြောင်းပါဗျာဩမင်းကတခိုးပဲမင်းနာမည်ကဖိုးလေပါဖေ။အော်ဖိုးလေပါတခုတာဝန်ရှိသူတွေကအမိန်ပေးလိုက်တယ်ကဲမောင်မင်းတို့သခိုးဆိုတာတေချာနေပြီကွာခိုးရပါပစ္စည်းနဲ့တူပါမိတော့တက်တဲခံနေတူပါမိပြီဆိုတေချာနေပြီပဲသခိုးဆိုတာအလိုလိုက်လို့မဖြစ်ဘူးကွာပွားသွားလိမ့်မယ်အစဖြောက်အမြင့်ဖြောက်ကလေးမှဖြစ်မယ်ဟေးဒါကြောင့်မောင်မင်းတို့သခိုးဖိုးလေကိုလက်ပြန်ကြိုတင့်ကြနေအောင်တော့မြို့တဲ့လန်တန်းလန်တန်းလျှောက်ပြလမ်းစုံရောက်တန်းရောက်တန်းချိန်နေရိုက်လန်းတွေစိတဲ့ခါတောင်စမုတ်ကထောင်ထုတ်ကာဇင်မောတင်တခြင်းရှုခုတ်ပိုင်တက်စေဥပဇင်လူထွက်သေးတန်းကြသွားပြီဗျာအယံမဟုတ်လူလေလှုပ်လူရှုပ်ဖြစ်တတ်သည်လူရှုပ်ဖြစ်ကဝိုင်းပယ်ကြဒုက္ခအပူပွားရသည်လူလေလိုရင်လူလေလိုရင်နဲ့အခုတော့လူရှုပ်ကြီးဖြစ်လို့သေးတန်းတောင်ကြပါပြီဗျာတော်ဝင်ရှိသူလက်ကျိုးနဲ့တင်းကြအောင်တော့อยู่ได้ลานในชอบป่ะลานส่งยောက်ตั้นยောက်ตั้นเจนนี่ย้ายออไลด์ตามณบ้านสรอกกันอ้ายเหรอซะตะเนียยောက်ดอยิมากัตตบาจีซ้องขันวนไก่เนี่ยตัวจုံมายောက်ยิมากัตตบาจีอ่ะแห่หลูดิแลตียงอยู่ย้ายตันแลตะแผ่ๆอ๋อตางาแลซูซูวาวาบ้าผิดนี่จ่าบาเลยอ๋องาตะเป้โพแลเปี่ยวนี่บาเดอ้อมิเดตะโคหลูซ้อผิดโกเตดันดองจ่านี่บาบิวะเอลีตุกันนี่ตูเป้မထားဘူးဗျာဆရာသမားရဲ့မေတ္တာကရုဏာအနာကြွသွားတောင်းရင်ရှိသူတွေကိုမေတ္တာရခံ
就连那那小皮夹怎么花，底下标的我拿成了皮样了吧？后来就小皮夹到什么个的吧，没花底下的阿土皮的吧，俺家边的什么没地方的花，没俺家丢的吧？底下的你也没东北，你也东马路花，这老白标的，标多的。哦，破了个那地震，阿姑也想你的钱，谁他妈面对，谁他妈收嘛？来对接钱来拿，阿弟嘛，俺家的先不离管理了。哎呀呀，你跟那个经理嘛，阿头来打，十个明年办一顿，真想这样的呀？叫来没叫到呀？台湾西都里啊，都给我当什么个臭多家的？搞什么店？他们老老那家的，一直来当我们别个呀？叫到不的？台湾西都里啊，阿欧公家的哦，他都没老老他，一直没别把啦。这都是先骗他，涨价嘛？这下还上了那边，先骗他涨价，咱们老板不别话。这七六没别来比他，对人别来比他嘛，都多这样个少呢。几楼家伙，几楼家伙，这都不报呀？先别站多少楼，我听那先别个，哎，我对面的六楼没交烟，他们交烟的，哎，阿西罗片马包，给六岁的呀。那这边一个来讲这个，你烂的呀和破了的，干什么嘛？这样谁？那看那年岁五百的那包，到这边撇多的。就来批了家的，在阿土阿边年里呀，刚硬啊，边不要的联动的交往多，不要去买菜的呀那，看那伢在五八的那把也喊他批多，破了也喊他批多的，第一站本来这个破了，这个第二破了嘛，第五票破了也给了他的，第一多了，哎呀，人家的他呀，也喊批多。也喊他批多，也喊来偏偏来呀的，不，他用自己阿双面，就给俺欧西亚搞嘛呀。他用阿不马人不单单的包尿给的亚都办理的，包尿给的亚都搞目的啊，我比罗阿头前罗那，阿不马人没没了么不马单他单出家阿不马人自己的亚个，办理的不要阿西工作，并且是除了工作的。不但咱这阿弟这样，伢的苦的地主个，刚做么对起码咯，木家里光的地。个真那一比吧一比，一多年阿弟这样，伢的苦这样讲了讲的，他妈多难命了，你看木上面这样睡觉。对呀，不过听说人家越高就强大，那鸡巴都得比人家比了呀。人家妈妈强强大大，表表宣宣，阿哥子也搞木古板的呀，这个。我那得听阿哥的来，我这也没海路的地方的呀，你算个忙点比罗嘛？稍微的一点的呀，这样的稍微的一点的大点帮比了呀。等你的家住过老，就在皮筋树上阿头那乱家里阿婆阿乱跑来的路老个的嘛。第二种二品的话，龙地人眼睛一将表现在你能家里，我不仅破来了面貌，比较皮的那般强大，我锣鼓都爱见，脸面都爱比人见，而还得破包，面貌比锣也锣，能家把事扛得的。